我不要搬，对了，搬现在那天嘛，不老多人，这排的边排的水，人不少不拆嘛不，水平嘛，水平来的也问下边什么，他妈那天嘛，下水出来多少？过多水撇的，我呢？哪里来的？水平要摔嘛了？水平摔嘛了？现在呢？他不会在，他妈的不会啥代价多少个？水平嘛摔嘛，对吧？晓得吧？水平要摔，到哪里？几平米？才几平米？行嘛了？是啊的，碰山对吧？碰山了，碰山没有，我不要买钱嘞。那对 CP 嘛 ，C 大的谁弄变嘛的嘞？他不也变啦喽？不变啦，叫变啦什么的对吧？我不要，我你干嘛嘞？不必要的报价，我说哪里喽？明个啦嘛，不你呀，你在这样明个啦嘛，我你明个啦嘛。我老早没睡你过吧？这五千的要钱，叫他来个文扬继续，还有阿贝。你来的，你过来，这五千的要钱，可能他们阿老谁欠那钱，可以肩膀钱来，别总下巴嘴边了。比如现在没打住的嘞，半山那边，你这马是挖了喇叭的，第一来路都这边嘛，没有人接的半山的，搞那破烂下巴嘴边，阿老老没水泥工人帮忙了，我说对，现在来的啊，九面西门几下的啊，不都在牙西门水，我说都苦苦的啊，九面牙西那边水嘞，那还县里呢？那还县里路边破路瓦里路多边吧，都现在来的啊。年代我电视比较，啊，不用偷打，亚文他们叫偏打的，那高偷打的，不偷打的，年代电视比的比较，啊，未来过来大家都没嘛偏的对象，现在都你妈那个，你妈那个那边对，身体比较，哦，你那路高呢，那个你偏把的，啊，路路没水泥过哟，干两百把的干了，今年里两百五呢，六年里的，六年的我都不玩里的，再玩那些年你过多嘞，玩哎妈你呢，跑你还急呢，你那个也需要知道，大家那里都没办法的。Hello， 进来啦，进来吧，要进来进。这边没来，进来到这边没，走，进来到这边。进来进来，不要进来，交给你了。林超水那边的车老吗？姐，不，你干什么？你不闹嘞？妮妮不闹嘞，妮妮。啥子要干不了？基本上阿龙基本没变，阿龙阿龙那个了，好不？这个吧，那阿龙阿龙你来接吧。没下水的水。叫老板，你过的没水的，阿龙那没水，你给我帮。另外他那里的，这是干老的呢，暖阳那边了。哪里不来嘞？东北边的。这边也不来。哪得要？哪得要？他等一会不浪漫的阿贝贝那边，然后来嘛，该他的了。哪里不到嘞？对呀，对，你不要吧不？你给个吃谁？哪里要要不啦？喂嘛？喂嘛？没接不啦？不浪漫了，飞得起了。阿龙，明个喇叭，哪里不拉来过？那呀，对，你表吧，阿哥。明个喇叭，阿龙明个喇叭，那古明山明个喇叭，古文文那片明个喇叭，古古。没水你不帮阿龙阿呀那是你要那五千里要写明个喇叭明个喇叭写的门来给你的
下巴子下。拿着要摘的刚刚，刚刚摘的。快挂好，没挂好。那是，我拉嘛嘞？我挂好了呢。那是，我拉嘛嘞？还过来。没脾气呢，姑娘没脾气呢。没得气了，修。啊，牛呀，这别多少呀？嘛牛，行不啦？那算啊，那算啊，七十岁过。哇，恐怕不会带的，他妈的，对面来讲，我估计是要一点对面来来不了。拜拜，拜拜。七十岁还会，那龙安七十多啊？哎。เดี๋ยวมาเดี๋ยวเนาะไปเนาะจูซ่ามาเดี๋ยวมาเดี๋ยวเราอ่ะบ้าอาอามาไงเนี่ยเดี๋ยวมาเดี๋ยวเนี่ยเจ้ามาเดี๋ยวเนี่ยเท่าไหร่ทีนี้ไม่ได้เนาะยังเดี๋ยวเนาะเดี๋ยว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 เดี๋
တော့ဒါကြီးလည်းပြောဒါပဲကောင်းကောင်းမင်းလေနော်အတိတ်60စီးလိုက်ပြီနော်ခွေးနော်ဟုတ်ကဲ့ပါခန်းကြီးအရေးပါခန်းကြီးအရေးပြကြော်လေးကလာတယ်နော်တိတ်60ဆော့ဆော့စီးစီးကျွန်တော်စီးလိုက်ပါပြီအဲမနေ့ကကျွန်တော်တို့ထောင်းကြောက်လေးလည်းရပါတယ်နော်ကျွန်တော်တို့ပြင်မတင်ပေးထားတယ်ဗျအားလုံးတော့စောင့်မျှော်ပြီးမှစိတ်ဝင်စားနေတဲ့မိတ်ဆွေညီကိုတွေလည်းဖြော်ရအောင်လို့ဆုတောင်းပေးတဲ့အကူတွေလည်းဖြော်ရအောင်လို့ကျွန်တော်တင်ပေးထားပါတယ်မနေ့ကထောင်းကြောက်လေးအပ်ပါတယ်ကျွန်တော်တို့လက်ခံရရှိပါတယ်အဲတပတ်လောက်ရှိတဲ့အားကြောက်လေးကိုကျွန်တော်တို့ဟိုရေးပေးလိုက်ပိုင်ရှင်ကစဉ်းစားလိုက်မရောလုံးလိုက်တစ်ခေါက်ကဖြုတ်သွားတာဗျနော်တစ်ခေါက်ကဖြုတ်သွားတာဗျထောင်းပေါ်ပဲကိုထောင်းပေါ်တယ်နော်ထောင်းနေရာကျော်တယ်အဲကျွန်တော်ကတော့လက်ရှိတော့အရင်ကထောင်ကျောက်လေးတော့ကျွန်တော်ပြောတဲ့2500ရွာဆိုတဲ့လောပန်းတော့ကျွန်တော်ကအမြတ်80ဒီကတော့ထောင်ပုပ်ပုပ်လေးနဲ့ရရပါတော့အမြတ်80ယူပြီးတော့လက်ကြီးဖြစ်အောင်ရောင်းပေးတယ်ဒီကျောက်လေးလည်း1200ကျော်ပြီမဲ့ကျွန်တော်အဲလက်ကြီး80ပါပဲနော်လက်ကြီး80ယူပြီးတော့ရောင်းပေးလိုက်ပါတယ်နော်ဟိုထောင်ပုပ်ကျောက်ဆိုမဲ့အများကြီးမယူပါဘူးကျွန်တော်တို့ကလေဖိုက်ပါဆန်ပတ်ချာလေးပါပဲဗျာနော်ကျောက်ကောင်းလေးတွေပါကျောက်ကအရန်တန်ပေးမယ်လေဟိုကျွန်တော်နောက်ကျွန်တော်ရောင်းပေးလိုက်တဲ့လောပန်းကောင်းကောင်းမြတ်ဖို့ဆူတောင်းပေးပါတယ်ဗောနော်ကောင်းကောင်းမြတ်ဖို့မြတ်မဟိုသူတို့မြတ်မပဲကျွန်တော်ဆက်လက်ပြီးအားပေးမှာဖြစ်တဲ့တကြောင့်ကျွန်တော်တို့ကဒီပပနဲ့အဲနောက်လူတို့ကကြံနိုင်အောင်ဗောကျွန်တော်တို့ကောင်းကောင်းလေးရောင်းပေးလိုက်ပါတယ်နော်ဒါလေးက25ဒိတ်ဒါလေးကဘလားလဲ2ဒိတ်မရဘူး3ဒိတ်ရောမရဘူးโอเคဒါလေးဖြေရအောင်တပည့်စီရောတပည့်စီရောမလားလေးကြည့်ရအောင်နော်လေးကြည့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 ်နော်လေးဒီဘယ်လိုပဲဖြစ်ဖြစ်ဟိုစီဝိုင်းရေးချက်တဲတယ်ဗောနော်ပတ်စံရှားတယ်ပြောမလားပြောကနော်လုပ်ငန်းသိမဖြစ်ကြဖြစ်ကြတော့စဉ်းစားတွေးခေါ်ပြီးလုပ်ကြပါနော်ကိုတို့ရဲ့ပတ်စံနေမိသားစုစားဝတ်နေရေးအဆင်ပြေရှောင်လည်မှဒါလည်းကြောက်လုပ်ငန်းကိုစိတ်ဝင်စားလုပ်ကြပါဟိုဝယ်ပြီးရောဖြတ်တာခေါင်းတိုင်းလုပ်ကြပါအဲတကယ်လို့ကိုကမိသားစုရှောင်လည်ဖို့မရှောင်လည်ဘူးဝေဖို့ဝေရှာမရှိဘူးဆိုရင်တော့ကျွန်တော်ကိုတို့အကြံပေးချင်တာကတော့လေ့လာပါလေ့လာပါဟိုပတ်စံမကုန်မဲနဲ့အချက်တရားမှမကုန်မဲနဲ့လေ့လာပါအခုကျွန်တော်ဝယ်နေတဲ့ကြောက်တဲ့ရာကြောက်ထောင်ကြောက်ညီမငွေတောင်းပိုင်းတိမ်ပိုင်းကိုဝယ်ရောက်ရှိရှိပြေးလေ့လာပါအခုတော့ဝယ်စားမလို့ပါဘူးနော်အဲတကယ်ဝယ်ပြီးမှဖြတ်တဲ့လောပန်းတွေပတ်စံပိုရှင်လို့အောင်ကျလို့ဖြတ်တဲ့လောပန်းတွေဖြတ်ခဲ့ရင်လည်းဖြတ်တော့လေ့လာပါအခုတော့ကြောက်ဖြတ်တယ်လို့အခုတော့ကြောက်ဝယ်တယ်လို့ခံစားပြီးလေ့လာရင်တော့မြေမြဆန်ဆန်တိပါတယ်တတ်ပါတယ်ဗျာနော်ကိုပတ်စံရင်းပြီးမှဖြတ်ဖို့တောက်ဖို့ဟိုအောင်ဖို့မလို့ပါဘူးဗျာနော်လေ့လာပြီးတော့စီဝါရေးရှောင်နေပြီးမှစားဝတ်နေရေးထက်ကိုပိုရှင်ပြီးမှဝေဖို့ဝေရှင်ရှိမှသာလေကျွန်တော်လုတ်ကောင်းတဲ့အရာဖြစ်ပါတယ်ကြောက်လို့ခံရလေဘလို့တော့မှငွေပုံမချမရှိပဲစားဖို့တောက်ဖို့အနိုင်နိုင်ရဲ့မိသားစုတွေကိုမှပတ်စံကြောက်ဖြစ်လိုက်လို့အောင်မမဟုတ်ဘူးတော့ဝင်တယ်။တော့အောင်ရဲပါလေကြောက်ဆိုတာလေ။အဲပတ်စံကရှုံရှုံသွားရင်ကိုတို့စားဝတ်နေရင်ခက်ခဲသွားရင်ကျွန်တော်လည်းစိတ်မကောင်းဘူး။ကျွန်တော်တို့လည်းဟိုကုလို့မရဘူးပေါ့နော်။အဲ့ဒီလိုဖြစ်မှာဆိုလို့ပါနော်။ဒါလည်းဘလို့ကလေးလဲ။ဘလားလဲကိုကြော်လေးလာတယ်။ကိုရမှာ။ကိုရမှာ။ရောက်။ကောင်းကောင်းပေးမယ်။တရားမလို့ဆိုလို့ဒီလို။တရားမလို့ဟုတ်လားတော့မလာဘူးချက်လေးတော့လာပါရဲ့တော့သူကလက်ရတယ်သွားမှလက်ရတယ်လေကောင်ရအောင်တော့ကောင်းကောင်းကြိုက်တယ်
အခုရှုပ်မှာကျွန်တော်တော်တော်ရှုပ်ပြမှာတရားထိုးပြမှာပြေးကြည့်ရမလားတရားမမီဘူးဗျရှုပ်ကိုတရားမမီပါဘူးဗျချောက်တားလေးလာလို့လေအဝင်သားကမမီဘူးလက်ရတဲ့လာပါတော့ချောက်တားချောက်စီလာတယ်ဘောလားတဲ့ကိုရင်လေးလာပါတော့ရင်လေးလာပါကျွန်တော်တရက်တရက်ကို၆ကတစ်လုံးနှလုံးရဖို့မလွယ်တော့လေဟိုချင်းထဲလည်းမရောက်တော့လို့အာယုံမြင့်ပြီးတော့မရောက်ဘူးတော့ကွနော်တကယ်ပါငွေပုံငွေချင်းရှိတဲ့လောဘနဲ့တော့ဝင်ပြီးတော့စုကြပါနော်ထောင်ပိုင်းရှားပိုင်းချောက်လေးတွေကျွန်တော်အကောင်းဆုံးဝယ်ပေးမယ်ဒီရက်ပိုင်းမှာနော်အဲရားတဲ့ရားတဲ့ချောက်လေးတွေအာမခံပြီးတော့ဝယ်ပေးပါမယ်နော်ကျွန်တော်လက်ကြီးပါပါယူပြီးမှအကုန်လုံးကောင်းကောင်းမြင့်အောင်မြင်းမြင်းမြင့်မြင့်အောင်ဟိုစီးပွားရေးအဆင်ပြေတိုးတက်အောင်ဆိုတော့ဟိုချောက်လုပ်ငန်းနေပြီးတော့စီးပွားရေးတစ်ဖက်တစ်လမ်းနေဝင်ဝင်ကောင်းအောင်ကျွန်တော်တို့ဟိုစူးစမ်းပြီးဝယ်ပေးပါမယ်နော်ရှာအတော့ကောင်းကောင်းကြိုက်တယ်ပေးကြည့်ရမလားရှုပ်ကို40 40ရောက်ပါဘလားမစီးပါလဲဟာကွာလောက်ပါ40ပဲလို့ရေးနေတာဒါလေးက25ဒိန်မော်စီစာအချွတ်ကလေးအချွတ်ဆန်းလေးပါနော်စီးလိုက်တဲ့ချွတ်မှာလက်ရှိတော့ဆန်းဆန်းချွတ်ဖြစ်နေတာဗောနော်ကွာနော်မော်စီစာလေးပါဒီပါနော်25 day OK ချိုးလာခဲ့ပါဘွေနော်တလေ2,000 ਨੇ ကျွန်တော်တနေ့က3,000ပေးရမရတဲ့ကြောင့်လေတရှိတော့2,000ရနေ2,000ဒီပေးနေပြီနော်အခုကျွန်တော်တက်ပေးထားတယ်ဗျာကျော်လေးကအပွင့်သားတော့မိတယ်ကွာတတိယကွာကျန်ရင်စီကျန်ရင်မကျန်ရင်လည်းဖြုတ်ဘော3,000တက်ပေးရနော်2,000ရနေ2,000 3,000ကောင်းကောင်းတက်ပေးရမင်းတို့လူငယ်ဆိုတော့စူးစမ်းစဉ်ချင်းနဲ့စိတ်ရှိအောင်လားစီစီမရဖြုတ်ပါနော်ဟာနောက်ဆုံးသေးမယ်နော်ဒီစက်စီမလားရှုပ်ကောရရလားနော်โอเคချင်းအစရောက်20 ဆယ်လေးမိသားလေးကိုရတယ်20ခေါက်တော့ကွာနေရပြီလို့လို့စင်ပြပါလေရှစ်ကိုရတယ်တော့ဒီကိုလေးမင်္ဂလာပြောင်းဒီထိုးပေါက်လေးပဲနော်ကြောက်ပါဒါလေးပလားလဲ150 50ယောက်ရမလား50ယောက်ကြိုက်တယ်ဗျာကိုကြီးဟမ်ဘယ်လိုပြေးကြည့်ရမလား1 2ဘလာမလား15ရှင်းမလား15တိတ်โอเคโอเคကျေးဇူးပါသူကနည်းနည်းလေးယူရန်လေးရလေလူရန်လေးပါလို့တော့နော်လူရန်လေးတွေပါလို့ကြည့်ပေးမယ်တော့အားလုံးကြည့်ပေးမယ်ပြေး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 တရားရှင်းသွားရအောင်ဒါပြတဲ့ဒီတော့မန္တလေးဝိုင်းထဲမှာလောက်ကင်စားတောက်နေတဲ့တက်ရှိထင်ရှားရှိတဲ့နော်ကျွန်တော်တို့အာခုနှစ်သားသမီးပြောတတဝါများပေါ့နော်တတဝါအားလုံးနှကောင်းနှမြက်ဆောင်းရှောက်တဲ့လက်တွေဝါအားလုံးလဲစိတ်ရှိစိတ်ချနာကိုယ်ချမ်းမခြင်းနဲ့ပြည့်စုံကြပါစေလို့နော်ကျွန်တော်တို့ကစုမုံကောင်တောင်းပြရပါပဲမင်္ဂလာစကားရှင်နာလုပ်ငန်းလုပ်တဲ့အတွက်ကြောင့်မင်္ဂလာစကားလေးတွေအတက်နိုင်ဆုံးပြောပါမယ်မင်္ဂလာစကားကပြောတာပို့ရမရှိပါဘူးဗျာနော်ကျွန်တော်လည်းထဲမှာကြီးရှိတဲ့မိတ်ဆွေတွေလည်းတကယ်ဟိုတကယ်ဟိုအချီတဲ့ကောင်းကောင်းလေးတွေရရှိပြီးမှနှစ်တက်မှစီးပွားရေးလူမှုရေးကျန်းမာရေးအရာရာအဆအဆအဖက်ဖက်ကနေပြီးမှကောင်းမွန်တဲ့မိသားစုတွေဖြစ်ကြပါဗျနော်ဘာလေးပလားလဲဒီနေ့ပြောပါ20ယောက်ကြိုက်တယ်20ယောက်တော့မနေဘူးဗျဝင်းမှပေးရမလားရှစ်သိန်းရှစ်သိန်းရှစ်သိန်းစီးမလားရှစ်သိန်းညောင်းမလိုက်ပါဘူးညောင်းမလိုက်ပါဘူးကျွန်တော်အသိပေးနေလို့ရှစ်သိန်းရှစ်သိန်းဒါမြင်တော့ပေးထားတာစီးမလားပွဲမစီးပွဲမဆွဲပါနဲ့ခါကြီးမဲကျော်မဲကျော်ဆန်းလေးကိုမဲကျော်ဆန်းလေးပါရှစ်သိန်းစီးမယ်ဗျာဒါလေးက2,000ပဲခုနခန်းကြီးအဖုံးလက်လေးပါနော်ဒါရပြပါလားဒါလည်းမော်စတာဖြစ်ပါလေကို။ဒါဒီနေ့စီးရရင်တော့25စီးရတယ်၊တင်း60စီးရတယ်။ဘောက်ကုန်တစ်ချက်။ကျေးဇူးပါလား။ဒါလည်းဟိုတနေ့က85တင်းထိကျွန်တော်လိုက်ပေးတာမရတဲ့ဟာ
ဘာလဲဟိုဟိုတနေ့တရားဟုတ်ပြီးသားတယ်ဘယ်ရောလားဘလောက်ငန်းကြီးလက်ထဲဘလောက်ထွက်ပြီလဲဟိုတရားကြိုက်တယ်ငန်းကြီးကအစောအကြောင်းကမျိုးမျိုးရှိရနော်ခုကနှစ်တိုင်းဝဲဆေးရကြဆိုရင်ကျွန်တော်၃တိုင်း၃တော့ ठी ပေးလိုက်တာပန်ရှင်းလက်ထဲကို၃တိုင်း၃တော့မရောက်တတ်ဘူးတော့မရောက်ဘူးဆိုတော့ပန်ရှင်းကအခု၃တော့၃တိုင်းဆိုရောက်မှာသူကဒါပေမဲ့အရင်ပွဲစားတော့သူကကျွန်တော်က၃တိုင်း၃တော့ ठी ပေးတာတော့သူကပန်ရှင်းကိုဘလောက်နဲ့ဆက်တုံးတော့မသိဘူးကြောက်ကမရောက်ဘူးပန်ရှင်းကတကယ်တည်းကမရောက်တာကဘာလို့မရောက်တာလဲဆိုတော့ကျွန်တော်ပေးတဲ့ဈေးမနေနဲလို့မဟုတ်ဘူးပန်ရှင်းလက်ထဲမှာတစ်တိုင်းဝဲလားနှစ်တိုင်းလားအဲ့ဒီလိုမျိုးပေါ့နော်ဈေးအကုန်မရောက်လို့ပန်ရှင်းမရောက်နိုင်တာပါနော်အဲ့ဒီလိုရှိပါတယ်ခုဒီကြောက်ဆိုလဲကျွန်တော်80ရတယ်မရလို့85ရပြေးတာဟိုမရောက်ဘူးပေါ့ကွာမရောက်တာကျွန်တော်တော့မရောက်ဘူးဆိုတဲ့စိတ်နဲ့ဟိုထက်လက်ပြီးတော့တက်ပြီးလို့ဟိုမလွယ်ဘူးပေါ့ကိုမြင်တော့တက်ပြီးတာပါမမြင်တော့မတက်ပြီးတော့ဘာလို့လဲဆိုတော့ကျွန်တော်ပေးတဲ့85တင်ရပန်ရှင်းလက်ထဲ85အကုန်ရောက်ချင်မှရောက်တာအဲ့ဒီလိုမျိုးလည်းရှိတယ်ကျွန်တော်အဲ့ဒီလိုမျိုးလည်းတွေ့ရတာပါနော်6ပေါ်မှာကျွန်တော်လောက်ချက်ဘယ်လောက်ကြံပါလဲပို85ဝယ်ပြီးရင်ဘာလို့လို့ရလဲဆိုတော့ကျွန်တော်တို့အမြင်လေးပေါ့အတွေ့အကြုံပညာပေါ့ခွာပညာဆိုတာဒါပါပဲနော်6ဆိုတာကကျွန်တော်တို့ကဟိုလုတ်ဖူးကြိုင်ဖူးဖြတ်ဖူးတောက်ဖူးဝယ်ဖူးတဲ့မြက်ဖူးတဲ့ရှုံဖူးတဲ့6တွေပေါ်မှာအရှိခံပြီးမှရောင်းဝယ်လောက်ရတာဗျာလက်ရှိဈေးဘွက်ကိုလည်းချွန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 ်းနားလည်ဖို့လို့လိုတာပေါ့နော်တရားစီးမလားတရားပေါ်မှာစီးမလားဘယ်လောက်မှပြန်ပါလဲကျားဒါပါလားဘယ်လောက်ဟုတ်ကဲ့ကျေးဇူးတော်ကြီးလေးဒီမှာအလုံးကြီးပါကိုစီးပြန်နေပြပြတော့ကျွန်တော်ရှေ့မှာအလုံးလောက်ကဒီဆက်ပြီးတော့ပုံထဲကိုပြဖို့အတွက်နေရာလေးရှင်ပြပါဦးနော်ကိုဝေထွေးမင်္ဂလာပါကိုကြီးကိုဝေထွေးမင်္ဂလာပါနော်ကျမကြီးကြီးဆိုင်ကြပါကိုအဓိကကျမကြီးပါနော်ကျွန်တော်မိသားစုတစုကျမကြီးတခုခုကလေးလူကြီးမိပါပဲဖြစ်ဖြစ်တခုခုဖြစ်ပြီးဆိုရင်အိမ်နေရပျော်ရှင်မှုတွေပျောက်ပျောက်ဆုံးတတ်တယ်ကိုနော်ဘလောက်ကြီးပဲစီးပွားရေးအဆင်ပြေပါနော်ကျမရေကျွန်တော်တို့အထူးပြုပြုကြပါနော်ကျမပြီးမှကျမပြီးမှချမ်းသာရေးကကျွန်တော်တို့ဟိုနံပါတ်1ပါဗျာနော်ကျွန်တော်မိတ်ဆွေတွေလိုက်ထဲဝင်အောင်ကြည့်ရှုတဲ့ကျွန်တော်ရဲ့မိတ်ဆွေကြီးကိုအားလုံး customer တွေမိသားစုတွေလည်းကျမပျော်ရွှင်တဲ့မိသားစုတွေပိုင်ဆိုင်နိုင်ကြပါဗျာနော်ကြည့်ပဲကွာကြည့်တူချင်အကုန်ကြည့်ပေးမယ်ကွာနော်ခန်းလေးပါမော်လေးတွေထည့်ပြောပေးပါဆိုတော့ဟုတ်ကဲ့ဒါလေးကခန်းလေးဖြစ်ပါလေနော်ဒါလေးပလားလဲကိုကြီးရပါလေဘာကြီးလဲ။ဝေးအများလားပေါ့ကညာလေ။ဆယ်ခေါ်တာပဲမျိုးတန်းမျိုးမျိုးမျိုးတိုင်းပဲ။ချွန်လည်းမဟုတ်ဘူး။ချွန်မဟုတ်ပါဘူးကညာ။လာမှာဖြစ်ပါလေ။တော့ငါးလေလို့ပြီးရေလို့မာရီ။20ယောက်ကြိုက်တယ်20ယောက်။ဘယ်လိုလဲ။ဝေးလေးဝေးလေး။20ယောက်ကောင်းကောင်းကြိုက်တယ်။ကျော်လေးလာတယ်ကို။တိန်း20ယောက်ကြိုက်ပါလေ။那谁要面呢？拜拜。OK 吧，各位，今朝明天汤饺里加吧的呢？汤饺里个汤呢呀，少些，汤呢呀，少些，我呀的，今朝来给困难些有的，阿龙帮汤都呀不拉嘞，汤都呀都在吧？那汤都呀都在呢，老板阿伯来干嘛呢？လက်ကြီးလေးတွေယူတယ်ဘာလို့ထည့်ပြောရတာလဲဆိုရင်ကျွန်တော်အများကြီးမယူဘူးဆိုတာလည်းသိကျင်တယ်ပြီးတော့ဟိုရုပ်ကြီးစိတ်ချတဲ့ဒူတွေလည်းတရားဝင်ဖြစ်အောင်ပါနော်တော်တော်တရားဝင်ဖြစ်အောင်လည်းကျွန်တော်တို့ကရှာပြောပေးရတယ်ဗျာနော်ဘာလို့ကျေးဇူးပါအာတချို့ကဒူလို့ဒူလို့ပါနော်ဒူလို့ဒူလို့အများကြီးကျွန်တော်လုပ်ငန်းလုပ်ရင်တော့ကျွန်တော်တို့ကပွင့်လင်းမြင်တာမှုရှိရှိနဲ့အကောင်းဆုံးဆုံးပါနော်တရှိခင်းနဲ့အညီကျွန်တော်တို့ကဟိုလိုက်ရောနေတွေသာအမြင်တွေကတိုးတက်လာတဲ့အလျောက်ကျွန်တော်တို့ကကျွန်တော်လည်းလိုက်ပြီးမှတိုးတက်လာတဲ့အမြင်တွေကိုကျွန်တော်တို့ကရှင်းရှင်းလင်းလင်းမြင်အောင်လုပ်ငန်းလုပ်ရပါတယ်ဗျာနော်လူအများနဲ့လုပ်တာဖြစ်တဲ့ကြောင်ရှင်းရှင်းလင်းလင်းနဲ့အကောင်းဆုံးဆုံးရိုးတာရိုးရိုးတတ်တာနဲ့ကျွန်တော်မှန်မှန်ကန်ကန်လုပ်ဖို့လိုပါတယ်နော်ရိုးတာမှုကရိုးတာမှုမှန်ကန်မှုကတကယ်အဓိကကျတယ်နော်ကိုယ်တည်းတချို့အရာတွေကလေကိုပတ်ဆက်ဘလောက်ကြီးပဲရှိရှိရိုးတာမှုချိုးတာမှုဆိုတဲ့နာမည်ကလေတံမိုးဖြစ်လို့မရအောင်နော်တချို့ဆိုရင်ကိုတို့လောကမှာကိုတို့ဘေးပတ်ဝန်းကျင်မှာရှိကိုတို့လည်းကြုံမှုပါပါကိုကရမ်းမှန်ကန်ပြီးတော့ရိုးသားမယ်မှန်မှန်ကန်ကန်ဆွမ်းဆောင်မယ်အားလုံးကိုကိုချင်းစာတရားလေးနဲ့ကြည့်ပြီးမှအများကျိုးတော့ကိုလည်းထက်ငဲ့ညာထက်ရှိပြီးမှငန်းမျိုးလုပ်တယ်ဆိုရင်တချို့ဆိုရင်သူ့နာမည်ကြားတာနဲ့ကိုတော့ဒီကောက်စီရပြီးသားစိတ်ချရပြီးသားဆိုပြီးမှဟိုအဲ့ဒီလိုမျိုးတချို့ဆိုရင်တော့မယုံကျဲတဲ့လူဆိုတော့အတူလားအတူဆိုရင်တော့ငါတို့မလုပ်ရဲပါဘူးဆိုတဲ့လူတွေအများကြီးရှိရတော့ကိုလောကမှာကိုကဘယ်ထဲမှာပါကျင်လဲပေါ့နော်
လုပ်ငန်းလုပ်တဲ့နေရာမှာတိုးတက်ဖို့ဆိုတာအဲ့ဒီလိုမျိုးအချက်လက်တွေကအရေးကြီးရတော့ပဲနော်မိကောဆွေကကိုယ့်ရဲ့နာမည်ကြားအောင်နဲ့ကိုယ့်နာမည်ကြားရင်ယုံကြည်ရသူ့ဆိုရင်လက်ကြည့်တာမလို့ဘူးယုံကြည်ပြီးလားယုံကြည်ရပြီးလားဆိုပြီးတော့လူတွေရဲ့စိတ်ထဲမှာခံစားချက်ထဲမှာပေါ်အောင်လုပ်ဖို့လည်းလိုအပ်တယ်ကြာနော်အဲ့ဒီလိုပေါ်အောင်လုပ်ဖို့ကလည်းဝယ်ယူရလုပ်လို့မရအောင်နော်တကယ်တမ်းတကယ်မှန်မှန်ကန်ကန်နဲ့ရက်ပိုင်းလာပိုင်းလေးနဲ့ကြိုးစားယူလို့မရဘူးဗျနှစ်ပေါင်းများစွာမှန်ကန်မှုကိုကျွန်တော်တို့အရင်ကပြီးမှရေရှည်တည်တက်အောင်လည်းဟိုလက်ထဲမှာပေါ့နော်ကျွန်တော်တို့ကိုယ်နဲ့မှကွာထားပြီးမှရတဲ့အရာမျိုးဖြစ်ပါတယ်နော်ဒါပြီးတော့ဘာလဲဘာလဲကိုဒီနေ့ဘလာဖြစ်မလဲ20လောက်ပြီ20ရောက်ရမလား20နာကျန်လို့လေဘလာမှာဖြစ်မလဲဝေးအားဖြင့်တော့ဆိုကျွန်တော်မေးကြည့်ကိုခက်စီတူအောင်မင်္ဂလာပါငါကိုပေါ်မလားချာပြောကိုကောင်းကောင်းမင်္ဂလာပါကိုမိုးရံမင်္ဂလာပါဗျအချင်းနာမြင်တော့ရင်မာတိတ်တခုနဲ့မင်းကိုချစ်တာကိုမိုးပါတယ်နော်ဟုတ်ကဲ့ပါခွေနော်မင်္ဂလာပါဗျနော်ရင်မာမြင်တော့တဲ့ကိုကြီးလည်းမင်္ဂလာပါခွေနော်ကြပြရည်ရန်ဆန်တယ်ဗျာဘုလိုနော်ကြပြဆက်ခိုင်းမှရမှာအဲတော့ကျွန်တော်ဆိုလုပ်ငန်းအတွက်ကိုနောက်နေ့ကျရင်ရမှာတချင်းနေပါဆက်ခိုင်းစုနေပါရှာမှရမှာတလေးကငါညစ20ယောက်ကိုဘလို့ဘလောက်မှရပါ20ယောက်မရတော့ဘလောက်ပေးထားလို့လဲ20ပေးမှလို့ဩကော20ယောက်ကြိုက်တာဒီကွေနော်မင်္ဂလာပါဗျကိုချောင်အောင်ကြီးမင်္ဂလာပါဝေလက်ပေါ်ပါတယ်နော်ကို20ပေးထားတယ်မော်စီစာနော်မော်စီစာဟုတ်အကမျိုးလေးနဲ့အကလေးပါတယ်ဗျာနော်โอเคကျေးဇူးပါအနာလေးချမ်းတော့နော်ဒါလေးကြည့်မယ်နော်ဒါလေးကြည့်ရှိတဲ့မနက်ခင်းလေးတွေမနက်ကမင်္ဂလာရှိတဲ့နေ့ရက်လေးတွေပိုင်ဆိုင်နိုင်ပါလားเนาะကျွန်တော်တို့ရှိမှာတော့မြန်မာနိုင်ငံမှာတော့အာရှမှာဒါမင်္ဂလာရှိနေ့နဲ့ခင်းပေါ့ဗျာတခြားဥရောပတွေတခြားနိုင်ငံတွေကတော့ကြောင်းလဲသွားနိုင်တာဆိုတော့လေเนาะကျော်တာနေနေကျဲသွားရောပေါ့เนาะကျေးဇူးပါတာလေကျော်လေးလာကောက်ရွတ်ကျုပ်ကလေးပါဗျာသူလည်းမော်စီတာကျော်ဘက်ကပဲเนาะကျေးဇူးပါစီရလေးတွေလည်းရပါသေးရရင်ရောင်းပေးမယ်တော့ခင်ဗျာခဲလေးခဲရဒီရပိုင်းကခဲရအထွက်နေတယ်ခင်ဗျာအရှောတရဘာဖြစ်ဖြစ်အရှောတရကျတော့ဟိုကျွန်တော်တို့ဖြုံးတဲ့လူလည်းများတယ်ထုတ်တဲ့လူလည်းများတော့အရှောတရကျတော့များများဆော့ဆာရှိများများဆော့ဆာလည်းရှိလို့များများဆော့ဆာလည်းဝယ်ရနိုင်တယ်ဗောနော်ခဲရကျတော့မတူဘူးကြခဲရတရက်ကိုနှလုံးတုံးလုံးဒီငါလုံးမပြောနဲ့တလုံးဝယ်ရဖို့တော့မလွယ်ဘူးဗောနော်အဲ့ဒီလိုမျိုးကွာပါတယ်နော်အရှောတဲ့ဆိုတာကနောက်ဆုံးဆက်မှာချောတဲ့ဆိုတာကတော့ရှုံးတဲ့ကောင်မရှိဘူးကျွန်တော်တင်းတရားဝယ်တယ်ကျွန်တော်တရားငါးတင်းနဲ့ရောင်းပေးမယ်အကိုတို့တရား340ရောင်းစားလို့ရအောင်ကျွန်တော်တို့ဈေးကွက်ကျန်အောင်ဝယ်လို့ရတယ်ဟုတ်ကျွန်တော်တို့ကလေခဲရကျတော့ဟိုအချောတရားရှုံးတော့မရှိဘူးပေါ့နော်အဲဒါမဲ့တစ်ခုရှိရတော့အမြက်လည်းတိတ်မချမ်းနိုင်ဘူးပေါ့နော်ဟိုဟာဟိုတစ်ထင်းမဖြစ်နိုင်ဘူးဒီအမြက်စားတော့ပဲအဆင်ပြေတာပေါ့နော်ဒါမဲ့အချောတဲ့လုပ်ပြီးတစ်ထင်းဖြစ်တဲ့လူလည်းအများကြီးတော့ကိုရေရှည်လုပ်ရင်ပြောတာလေတော့များများဆက်ဆက်လုပ်နိုင်ရင်ပေါ့ခဲရကျတော့အာရုံကမတူဘူးကြဒီခဲကကျတော့ကျွန်တော်တို့ဒါရှုပ်ပဲ့တော့ဒီခဲကိုပြောတာမဟုတ်ဥပမာပေါ့ခေါင်းချောက်ခဲတလုံးကကျတော့တိတ်တရားနဲ့ဝယ်တဲ့ခဲကတိတ်တထောင်လည်းဖြစ်သွားနိုင်တယ်တိတ်တထောင်လည်းဖြစ်သွားနိုင်တယ်ဒါပေမဲ့ तू ကဟိုများများတိတ်တရားနဲ့ချောက်က10တိတ်20လည်းဖြစ်သွားနိုင်တယ်ပေါ့ဖြတ်တိုင်းကွန်လို့စေးလိုက်လိုက်ရှင်ပါဘောနော်ဟောချနိုင်တော့ဒါလေးက10တိတ်မှာမဲကျော်ဘလို့ရတော့ပြောတယ်ကြာတော့ကြာလို့ပြောတယ်ဒါလေး10တိတ်စီးရဲ့နော်ဒီနေ့က10တိတ်စီးတယ်ကျဆိုင်ပါလေဒီတယ်ပြပါလေနော်စီးတဲ့ဟာလေးတွေရရင်တော့တိုက်ဖျက်အကူတွေပြန်ရောင်းပေးမယ်နော်ရာပေါ်ချောက်တရားနေစပြီးရာပေါ်ချောက်ဆိုရင်တော့ချက်ပေါက်မှလာပြောပါပြောပြီးမှလာဒီအောက်ကချောက်ကလေးတော့ကျွန်တော်တို့ကဖုံထဲမှာပဲပြန်ရောင်းပေးပါလေနော်ဘယ်နှဦးမြောက်ဘယ်နှဦးမြောက်ပေါ့လိုင်းမကောင်းတဲ့အကူတွေရောကောင်းတဲ့အကူတွေရောဒီတူမဆိုးကန်နဲ့ဆိုင်ပြီးမှရနိုင်အောင်လို့ရောင်းပေးပါလေနော်ဒါလေးဘလားလဲဆိုင်ပြန်ရမှာဆယ်ယောက်ကြိုက်တယ်ဘလားမှပြန်ပါနာစကတမချေလို့ပါရှုပ်ပဲလေအသားလေးကနည်းနည်းလေးဆွဲလို့ပါဒ
带不走啊那边。不闹了。不闹了啊。是要不要不闹？不要，我来这边。找个那个那边呢？阿里啊，看你吧，看你一叫，我那那大人说的，路沿不路沿吧的，喏，路沿接沿西的，喏，路沿接沿西，有的路的沿有的吧的，不喏，没办的，你叫个牙叫来偏来的，路也旮旯个，沿拉，一旮旯说人靠路沿，看你啊，半拉股靠嘛，一拉了吧喏，一那那的，那那的来罗着的，喏一。压着他了。对，我今晚就把你交代你们了。哎，好，不要不要。谁不把我背面的？压着。俺今天还没背啊啦。对，压着。下面我们下面不啦？压着。带给俺背他，好点不啦 ？One two 什么啦 ？One two。CB 说，所以给我加一点背面。压着。老板啊你。啊？快洗面，快！剩下的，洗面了，剩下的洗面不呢？剩下的洗面没米皮、米瓜、豆米、豆皮面那多啊？一年拿完呢？把你剩下的洗面。把那个，这个酒里呢？有点啊，这都那么久。哪里不拉嘞？我的，亚马逊的牛在亚马逊，你那个垃圾在哪里？在你家里。哪里不拉？我。在亚洲的哦。接着。亚马逊多。挂肉贵呀，阿那罗嘞，留言说的。谢谢谢谢。龙宁完了吗？还来不来嘞？还来嘛？谁要呀嘛？教练，俺你呀，就俺们牛嘞喏，我是啥嘞？我是啥那个？今天俺的路标，俺这里不会的罢了，空间嘞喏。啊，空间呐，眼睛呐不够那个，我是啥也没啊，我空间呐。啊，你来叫，知道的话，哦，叫大家卷，都那嘛。我不会拿米的，米的当牛吃的。那希望空间那的盐碱那么么贵，么贵的担心呢。我是咋个咯？空间那么搞不了的，钱阿里在路边，兄弟在地方办了地方。对呀，我我是在那帮忙空间呐。看你说人空六月不？看你都怎么看？维卡都让老王笑笑呗。好了。这是要介绍过啊？刚刚妹妹 baby 要摔几零啊你？老板，来几吧。我那背在西头嘞，教练也没买五块钱，就到九百零到台北，不能讲不嘞，就在阿外西啊，六年嘛对比哦，我们去了，在哪里吧都，那谁该讲过背买瓜，不能对，西面呢，那里困难对西啊，不能对，大家看你一眼吧。是啊，对嘛？喏，就话不会考虑也没，那那留言了吧？留言么办呢？你叫个牙胶片的，你一滴白的，你一卷的不？喏，你留留一突突面的不？一啊，就买盖一毛片，都那挺贵的，一吧？喏，就大概吧？喏 ，OK， 哦，没水平，就大概。哎呀，俺得要，俺得要，俺得要钱。OK， 记住那个。记住啊！记住啊！来那边来几样？那西，看那里边规矩了。西西边嘛，西里边嘛，他老老基本的呀，你晓得吧？来这边，这边，这边，那这边没了。这边干过的呀，都老内江的了，那你记住吧。明个啦，包呢？第一种加包的，明个啦，西的，你也得办三两加包的呢。叫你呀，老贵，明天汤叫你呀来说的，就那烟闻的，那就那都明天呀来说那个，恁那个恁那嘛大妹，
ကိုလောပန်းတွေကိုကြောက်ကောင်းလေးဝယ်ပေးနိုင်တယ်ဟိုခံစားချက်ပေါ့နော်ပြီးတော့ကြောက်ကိုဟိုအရန်ခြိုက်တဲ့ထဲမှာပါတဲ့ကြောက်လေးဆိုတော့လေဒီအကြောက်လေးကကျွန်တော်တို့ကအရန်တန်ပါတယ်အခုရလိုက်တဲ့လောပန်းတွေကအရန်တန်တယ်နော်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီမတည့်ခင်မှာကျတော့အရန်ကြောက်ကိုအရန်ရှိကျူးပြီးတော့ဟိုစကားတွေအများကြီးပြောလို့မရဘူးလေနော်ပွဲစားအပွဲရှိပြီးမှရှိတဲ့ပွဲစားကောဟိုကြောက်ကဖန်ရှင်ရလဲလိုက်ထဲမှာကြည့်ဆိုရင်ဖန်ရှင်တွေကတို့အာယုံနဲ့အရန်ညှက်တတ်သွားမှာစိုးလို့လေနော်အာကြောက်လောကရဲ့သဘောတဘာဝပါပဲကွနော်ဒါကတော့လေရမ်းတံပါလေဘုလိုလည်းကြည့်ရမှာပါအကြောက်လေဘလာမပြောဆရာဘလာမတော့ဟာရုံနော်ဟာဟောတာအတာလောက်ပါဘာလဲခုနတည်းပြောရတယ်ဟာဟိုချိုးသားခဲ့နေနေနော်ချိုးသားခဲ့ပြီဖိုက်တယ်ဖိုက်တယ်ဆရာ25မရရင်ဖြီးမယ်ဗျာနော်25ဖြီးအောင်ဝေးရကြ90တော့ဆိုတော့ဒါလည်းပလာလားဗျ90ပြောနော်ခုနဆက်ရတိမ့်မိုင်တိမ့်မိုင်တိမ့်မိုင်တိမ့်ဝဲဟမ်တိမ့်ဝဲတော့ဒါဆိုခန်းကြီးပဲအရေးကတိန်းနေပေါ့အရေးတော့ရေပဲတော့နော်အရေးတိန်းနေအရေးကတဲ့မှရတယ်နော်ကြောက်ကအရေးတဲ့မှအရေးတဲ့တဲ့လောက်စလုံးလောက်လေးကတိန်း900လဲတန်ဖြစ်နိုင်လို့တိန်း900လဲဖြစ်နိုင်အရေးမတဲ့တဲ့တပိတ္တာကြီးကအရေးကြောက်ကြီးပဲသူလည်းရေပဲအတားတန်လဲအပွင့်ရမယ်အရေးမတဲ့တဲ့တပိတ္တာကြီးကတိန်း100 200လဲဖြစ်နိုင်တယ်ဒီတော့လောက်စလုံးနဲ့တပိတ္တာလောက်ကြီးနဲ့အရွယ်စားကအစာပေါင်းများစွာกว่าပြီမဲ့ဈေးလုံးကလည်းအများကြီးกว่าပါလေကြီးပြီးမှအာရေမတည့်ရင်လည်းဈေးချိုချိုနဲ့ရနိုင်လို့နောက်စလုံးလောက်လေးနဲ့အရေတည့်ရင်လည်းဈေးကြီးကြီးနဲ့ထောင်ပိုင်းကောင်းပိုင်းထီအောင်ပေးဝယ်ရနိုင်ပါတယ်နော်။ဒါ6ရဲ့သဘောတဘာဝလေးတွေပါနော်။ကြီးတိုင်းမဟုတ်တလို့တေးတိုင်းလည်းဟိုပါပေါ့ကျွန်တော်တို့ဈေးမလျော့ပါဘူးနော်။ကြီးဖို့တေးဖို့ဆိုရတဲ့အရေရှင်းရှိပြီးမှတကယ်ကိုအရေတည့်အသားတည့်ပြီးမှအမှန်ကန်တဲ့အမြင့်ဆုံးရေအမြင့်ဆုံးအသားမှရှိဖို့ပဲလိုတာ6ကလေးနော်။ကျွန်တော်တို့အတိုင်းပဲဗျာဒီခါမှလည်း6ကိုပိတ်တဲ့ချိန်200 300တရံလောက်ကြီးဖြတ်ပြီးမှအတွင်းထဲမှာလက်စလုံးလောက်လေးအရေအပွေးလေးအပြောက်လေးလက်မလောက်တခြားလောက်လေးဒါမှမဟုတ်လက်တန်းတခြားလောက်လေးအရေကျိုးဝင်သွားတဲ့ကြောက်တရားတိမ်မောင်းတိမ်ရှိတန်နိုင်ပါရဲ့နော်ကျင်းနေအသားကမောက်သားပဲဖြစ်ဖြစ်ပိန်သားပဲဖြစ်ဖြစ်ဘာသားပဲဖြစ်ဖြစ်ပါနော်ကြီးကန်သားပဲဖြစ်ဖြစ်ရှင်သားပဲဖြစ်ဖြစ်ပါနော်ဘာလဲကွာလဲတိမ်မရမလားဟာတယောက်ညချင်းကျင်းပြီးပါရှင်ကျေးဇူးမမေးပြတော့နေနော်ကျေးဇူးပါအားကြောင့်25ပေးလေဒီမကြီး25လည်းပေးရှောက်လေးလာတဲ့ညီကိုတွေလေးလာပါတကယ်လေးလာပါနော်အကိုတို့အချိန်မနှောင်းဗျကျောက်ကိုအချိန်နှောင်းနေဆိုမရှိဘူးနော်ကိုအတက်ကြီးွားလို့အတက်ငယ်လေးလို့တက်ကအလေလက်ဖြစ်နေလို့ဆိုပြီးမဆိုင်ရင်ကြောက်တော့ကပါလေနော်ဆာကြည့်ပေးမယ်ဗျာနော်တက်နိုင်မတက်နိုင်ကြည့်အောင်ဒီဘက်ကတော့အချစ်ပဲပေါ့စေးလိုက်ရင်တော့ချစ်ထွက်တော့မှာနော်ညာကအာစမ်းပွေးနေပါနော်စမ်းပွေးနေရံကောင်းနေညို့ရယ်ပေါ့နော်ဒီဘက်ကတော့အတာတန်းရော့မယ်ဒီဘက်ကဘကတော့အချစ်ပါပဲဒီကောင်ကပူချစ်တာပါ25ကိုမရတာလားဖိုင်ရှားပါလေတော့ဖိုင်ရှားက3500ထွက်တာ900ရောက်ပါဘူးဟုတ်ပြီ3500ထွက်တာလေ900ရောက်မရရင်တော့မကိုက်ချောတော့ကြိုက်သေးတယ်တိမ်မန်းတက်လို့ရသေးတယ်နော်ဘိုင်ဘိုင်ဟိုလည်းဒီလှုပ်ရှားလို့ရပါတယ်ကိုမျက်စိမြင်နေတပြည့်လှုပ်ရှားလို့ရတယ်နော်ဒီကကကြောက်လို့မဲ့လူတွေကမျက်စိကောင်းဖို့လိုတယ်ဗျာနော်ကြောက်လို့မဲ့လူငယ်တွေဆိုရင်တော့ဂိမ်းတွေကြီးဆော့မနေပါနဲ့နော်မိုဘိုင်းကြီးမိုဘိုင်းပါလဲမိုဘိုင်းပါလဲမသိဘူးကျွန်တော်တော့လေအခု network ဖုန်းလဲကျွန်တော်တုံးပါတယ်ကျွန်တော်တို့10တန်းပြီးလောက်မှ10တန်းပြီးလောက်မှကျွန်တော်တက်စက်ခွန်လောက်မှ5သိန်းတန်း5သိန်းတန်း2သိန်းတန်းလေးပေါ်ပါနော် sorry 5သိန်းတန်းမဟုတ်2သိန်းတန်းပေါ်အဲဒါမျိုးပေါ်ဖုန်းတွေကိုကျွန်တော်တို့က
တက်18လောက်မှာပဲကျွန်တော်တို့တက်ပတ်တက်ပလက်ပါတက်စကရင်ခေါ်မှာလားပုံနေခံရတာဆိုတော့မျက်စိရတော့ကျွန်တော်တို့ကငွေတော့ကပုံမတုံးခဲ့ရဂိမ်းနေမစော့ခဲ့ရတော့မျက်လုံးကကောင်းတယ်ဗျအခုဒီနောက်ပိုင်းလူငယ်ကျတော့မွေးတဲ့တော့လေဦးရဲစွာနဲ့ဘေးမှာဖုံးနေတော့ baby shoot တွေပါနေတယ်ပေါ့နော်ကျွန်တော်တို့အဲ့ဒီလိုမျိုးကလေးဆိုလည်းကလေးနည်းနည်းအတက်ရွယ်ကြောက်ပြီဆိုလည်းကျွန်တော်တို့ဂိမ်းနေပါနေတယ်ချီးပြင်းချီးပြင်းလာတာဆိုတော့မျက်လုံးတွေကတော့ view site တယ်မကြီး site ပါနော် view site ပါ view site ပါကြောက်လို့မှမဟုတ်ပါဘူးဗျဘယ်လိုပဲဖြစ်ဖြစ်မျက်လုံးကောင်းမှုလိုအပ်တယ်လေနော်ဒီနောက်ပိုင်းကဂိမ်းဆော့တဲ့ညီကိုတွေညီမငယ်တွေချော့ပါဘာလဲဘာလို့လဲချစ်ကြည့်ပါတော့တကယ်ကိုခင်ဗျာကျွန်တော်ကစော့မနေတာနမဲတော်မသိဘူးအလွတ်မရအောင်တကယ်ပြောတော့ဒီမနိုင်ငံမှာရမ်းခစ်စားသွားတဲ့ဂိမ်းတွေအများကြီးကျွန်တော်ဂိမ်းစော့ဝဲကိုဟိုဟာမဖြစ်လိုက်ဘူးနော်ဖုန်းထဲမှာမဆွဲလိုက်ဘူးပေါ့မဆွဲဘူးပေါ့နော်စော့ဖို့နေတယ်ဒါကဂိမ်းရဲ့စော့ဝဲတွေကျွန်တော်ဖုန်းထဲမှာဘယ်ဂိမ်းမှမထားဘူးပြဘာလဲဘလို့ ਆ လဲဘလို့ ਆ လဲငါ့ကို80လောက်20ရောက်ရမလားဘာမှဖြစ်မလာဘူးဖြစ်ထားလို့ချောကအရေရော့တယ်ဝေအတားလေးပဲလုံးနေအချိန်မှထားတာလို့ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့အဲ့အောက်တိုင်းလေးကျေးဇူးပါခွေနော်စေနာနဲ့ပြောတာပါခွေနော်ကျွန်တော်တော့ကျွန်တော်ကစေနာနဲ့ပြောတာဖြစ်တဲ့တကြောင်အားလုံးကိုကောင်းစေခြင်းနဲ့စေနာဖြစ်တဲ့တကြောင်အခုတို့ကဂိမ်းစောမှအစဉ်ပြေတဲ့လူတွေရှိတယ်အဲ့ဒီလိုလူတွေအတွက်ကြောင့်လည်းမပြောလို့ပါဘူးနော်ခေါ်ကပြောမရဘူးလေတစ်ခါမှတဲတဲ့တော့အတွေးခေါ်အကျန်ဆမတူလို့ရှိရင်အဆင်မပြေနိုင်ဘူး။ကိုကဂိမ်းကပြိုင်ပွဲလိုမျိုးရှိပြီးမှဟိုတကမာလုံးပါသွားပြိုင်လို့ရတဲ့အဆင်နှမ်းမှရှိရဆိုတော့သူကနည်းနည်းလေးကိုပါဘောနေရာရတာလားဗောနော်အင်တာနက်ရှင်နယ်ဆန်းလာတာဗောကွာ။အဲ့ဒီတော့ကျွန်တော်လေကျွန်တော်တို့ကအပြစ်ပြောလို့မရပြန်အကျိုးမရှိရင်တော့မစောနဲ့ဆိုလည်းမဟုတ်ပါဘူးစော့ဆိုလည်းမဟုတ်ပါဘူးနော်။အဓိကတာမညာလေးခွဲပြီးမှလောက်ဖို့ကြီးကြီးရယ်နော်ခါတဲ့ကဘယ်လိုလဲဗျဘလားလဲကော200 100ဆယ်ပန်းရမလားရှောင်းောင်းနေလုံးလို့လေဘလားမဖြစ်ပါလေဘာရှိရောရောင်းလောင်းမလို့ဂျာလောက်ပါ900ပါ95နာ95ဖြည်တာကြီးမယ်ကိုကြီးပြီးမယ်အားလုံးကြီးပြီးမယ်ချောင်းကရရချင်းတန်းရောင်းမယ်တော့ကိုကျော်လေးရရချင်းရောင်းပေးပါမယ်နော်။ဒါနဲ့ဘယ်လိုလဲဗျ။ဟုတ်ဖုံးပါလေလား။ဘယ်လိုလဲကိုကျော်လေးလား။200ရွဲ့ဒီနေ့ဘယ်လိုလဲ။ဒီနေ့ကျရမှာ။ဒီနေ့150ကျော်ရယ်နော်။ကျွန်တော်ကျော်လေးလာပြလို့ရလာတယ်ရပါလေဗျာ။ဘူးတော့ဘယ်လိုပဲဖြစ်ဖြစ်လာပြလို့ရပါမယ်။ဘုရားဆောင်ဝေးမင်္ဂလာပါဗျာ။ Good morning ပါကိုကြီး။ဘုရားဆောင်ဝေး Good morning ပါ။ရောင်းစေပိုင်းရမလား။10ပိုင်းကောင်းကောင်းပေးမယ်50ရောက်10ပိုင်းကောင်းကောင်းပေးမယ်လေဟုတ်လားကိုကြော်လေးလာရတော့တက်ောက်မိသွားရင်တော့ရှယ်ပဲဒီတားနဲ့တော့တက်ောက်မိရင်ရှယ်ပဲ50ကက်ကက်ကိုမလွယ်ဘူးပေါ့နော်ပေးထားတယ်နဲ့ခုလက်ရှိ60ပေးထားတယ်ကွာရှွမ်းကားလာလေးရှွမ်းရိတ်ပါလေကိုထိုင်းကိုပို့လာတယ်ထိုင်းပို့ပါလေကိုထိုင်းပို့ပါလားအရှော့တဲ့တွေတော့တကမာလုံးပို့တယ်ဗျဥရောပါတွေရော USA တွေရောအမေရိကန်တွေရောအကုန်ပို့ရယ်နော်ဒီကအာရှဂျပန်ကိုရီးယားထိုင်းမလေးရှားဘာညာတရကာတော့ပြောမနေတဲ့ကိုနေတိုင်းကိုပို့တယ်ဆိုတော့လေနေတိုင်းပို့ပါလေဗျကျွန်တော်ဝယ်လက်ဒီမှာဆိုတော့နိုင်ငံခြားအမေရိကန်တွေကိုအများကြီး USA တွေပို့ရတယ်အမေရိကန်တီးယူကြ50ကက်ကက်စပေးချင်တာပါနော်ကျေးဇူးပါရှစ်ကိုကျေးဇူးပါအားကြီးပြီမှာနော်အော်ဗဒမြားကြီးဟာဇလုံးနဲ့ဆူတော့ပဲကျေးဇူးပါနော်ကျေးဇူးပါချင်းလာပါဗျမင်္ဂလာပေါင်းနဲ့ပြည့်စုံကြပါသေးနော်အဲ့ကြည့်ဘူးရဲ့ရှင်းမကိုက်ဘာရောမရှိတော့လို့ဘာလဲဘလားလဲ900ဒီနေ့ဘလားလဲ100ကြီးနေမှာ100ကြိုက်တယ်100 100ကြိုက်တော့လား100ကြိုက်ပါ
你来哦，说来呢，看你，我看你，对呀，大三年级，看你毛的吧，看你大三吧，不会拿米的不？不会拿米吧的不？这样都摘的不？那后头的话，困难些呢，困难。那可能是俺那伢他们偏大的哩，看的，他讲的是明天是到第三天还打完没呢？你叫那阿娇出来就阿娇去嘛，你叫他到古店那时候他的。他呢，老弟把他不舍不，那就那不舍舍他就那三牛皮没完了，啊，话不严，哪里都讲都他妈打死，打姐姐把姐妹洗了，就剩新的。那是要不要 ？OK， 结束，就那条刚刚摘的。这样刚刚摘吧的，对吧？结束吧，那哪里？结束吧。结束吧，哥。那你这边呢？哈喽，这边没？这到关山里嘞。变了嘛，喏，哪里不老嘞？你哪里不老嘞？哪里要要不了你嘞？什么呢？叫你摘了啊？这些，谁把俺家没呀的叫你？钱你拿的过来，空缸的，把多少关节关闭他一个呢？叫你拿，俺这来的这都拿不到地，你把俺拿一只钱把完，拿完了都在那里围着眼的叫吧？你拿那几万那几万把呢？空拿的个，对呀，空眼里其他地方呢？那是什么了？拜拜。对。几百人？现在还玩了？啊，没呀。那是老没呀，好点不呀？哪里不拉了你嘞？不拉嘞？白龙江。哦，是拉了。哪里不拉？还往里边啊？边啊子？泉州哪里？泉州吧，你嘞？对吧？那跑步山那里，谁抓了你嘞？谁比没跑？哪里那谁谁没？教练哪里不？那打脚呗，那打脚，不会拿命的。还得结束吧。去年的那是要命了吧？就那去哪里比吧？阿勇去嘛赛了，去的这叫嘛？那就那也龙岩啊，的照顾阿勇赛比嘛，几秋呀的龙岩去的这叫，就那阿勇的小马都没养饱呢，阿勇的小马两零年被米都没养饱呢，啊，那些水管的那样我也没照顾嘞，哦，七十的。反正来说的话，阿里路北面嘞，交钢不没亚难，我呢，看嘛，交钢、交业的婆啊，交钢、交路铺的路是对的。过年太路过去那边没，
post.ကျွန်တော်ကဒါမှမမိအောင်ပြောနည်းနည်းစကားလေးရိုင်းသွားရင်နားလည်ပြပါကိုစောင့်တော့မကြလို့သူများလက်ထဲကြောက်သွားတဲ့ကြောက်တွေအများကြီးရှိအဲ့ဒီလိုမျိုးရှိခဲ့ဘူးလေနော်တချို့ကိုလက်ထဲမှာအောင်ကြောက်ကြည့်ရပြီမှာဟလားကြောက်ကဒီမှာမိုင်းကြီးပေါ်မှာအေးအပွေးလိုက်ကြီးပေါ်မှာမဆေးပဲနဲ့မြက်တဲ့ဈေးလေးနဲ့ကိုလိုက်ထားတဲ့အေးအပွေးကြီးပေါ်သွားပြီးတော့တောင်းနဲ့ရှိတောင်းနဲ့ရှိခုန်တက်သွားတဲ့ဈေးလုံးကြောက်တွေအများကြီးရှိတယ်ကိုနော်အဲ့ဒီလိုရှိပြောချင်တာကသူကတော့ကြောက်ကတော့သူ့ရှိကိုထိုက်လို့လာတယ်ကိုကိုတိုင်ကကြောက်ပညာနည်းတဲ့အတွက်ကြောင့်ကျောင်းလုပ်တဲ့ဗဟုတုတအတွေ့အကြုံတွေနည်းတဲ့အတွက်ကြောင့်မရှိသေးတဲ့တရားသူများလက်ထဲကိုပြန်ရောက်သွားရှာတာပေါ့။ကိုကတော့ဟိုပါပေါ့အယိုးတော့ပဲကြိုက်လိုက်ရတာပေါ့ကိုရဟာနော်။3,500နဲ့ဝယ်တယ်။ကိုက3,800ပဲရလိုက်တယ်။အားကြောင့်ကိုသူများကမဖြတ်သေးဘူးနော်။မဖြတ်သေးဘူး။ကိုလိုက်ရွှေလိုက်တာလေးနဲ့ကွာလိုက်တာနဲ့တိမ်ပေါင်း5,000ဖြစ်သွား1,000ဖြစ်သွားတယ်ရှိ။ဒါမှမဖြတ်လိုက်လို့တိမ်ပေါင်း1,000ရှိထပ်ဖြစ်သွားတယ်ရှိတယ်အဲ့ဒီလိုပေါ့နော်။ပြောချင်တာကကိုတိုင်ဒီကြောက်ကိုတစ်ခါမှကိုလက်ထဲရောက်တဲ့ကြောက်ကဖျက်မဲ့ကြောက်လား။ပို့လို့ရမယ်ကြောက်လားဆိုတာကိုအဓိကရက်ပိုင်းများစွာအာယုံခံပြီးတော့ကြည့်စေချင်တယ်ကြောက်တလုံးခုရရချင်းတန်းပြီးတော့မရောက်စေချင်ဘူးနော်အဲ့ဒီလိုတန်းရောက်တဲ့လူကတော့မြက်ပေါ်မြက်တယ်ဒါပေမဲ့တတိမဖြစ်နိုင်ကြောက်အောင်နေဆိုတော့ကိုတင်းနဲ့ကျွန်တော်ပို့လေးတင်ထားလို့လို့ပဲအောင်ကြောက်ရဖို့ထက်ကြောက်အောင်ဘုရားအဓိကကကြတာလားပေါ့နော်အဲ့ဒီလိုမျိုးစာဆိုလေးနဲ့ပေါ့နော်အဲ့တော့အောင်ကြောက်ကလူတိုင်းအောင်ကြောက်တယ်ဟိုဘယ်လိုပြောမလဲလက်ထဲကိုရောက်လာနိုင်တယ်ဒါပေမဲ့တချို့ကတော့အောင်ကြောက်ရောက်ပြီးတော့ကြောက်မအောင်တဲ့လူရှိရနော်ဒီနေ့15ရက်လာအလုံးတော့မိတ်ဆွေညီကိုတွေဒီနေ့15ရက်ဖြစ်ပါတယ်ကျွန်တော်မနေ့ကတည်းကလိုက်လို့ပြီးရင်တော့ကျွန်တော်တို့ကနားမယ်ဗျာနော်တပတ်ခါကျရင်17ရက်နေ့ဥပုံနေပါကျွန်တော်ဥပုံမတိုင်ခင်တရားကစပြီးကြိုနာပါမယ်เนาะကျွန်တော်တို့ကတရားစင်ရခီးသွားမှာနေနဲ့ကျွန်တော်ဟိုလာကုန်မှာပဲ2လပိုင်း2လစပါမယ်เนาะကျွန်တော်14ရက်15ရက်လောက်ခွင့်ယူပါမယ်လိုင်လေးကနေပါခွင့်ယူပါမယ်เนาะကျွန်တော်မိတ်ဆွေညီကိုတွေတော့ပြင်းနေတော့မှာတော့တွေ့ကြတယ်ကျွန်တော်လက်တတိ4ရက်တိုင်း4ရက်တိုင်းအချိန်တိုင်းမိနစ်တိုင်းအကုန်လုံးစုတောင်းပေးနေပါမယ်တတိကနေပါမယ်เนาะကျွန်တော်မိတ်ဆွေညီကိုတွေကလည်းကျွန်တော်လိုင်လေးနားတဲ့အချိန်မှာပျော်ရွှင်ပျော်ရွှင်ရွှင်နဲ့ဖြစ်ထုံးပြီးမှအာရုံစိုက်နိုင်ကြပါသေးဗျာเนาะโอเคပါကိုလိုနဲ့ကျွန်တော်တို့ပြန်တွေ့မှာเนาะမနေ့ဖက်တည့်ရတော့ကျွန်တော် live လို့မနေ့ဖက်တည့်ရပြီးရင်ကျွန်တော် live ခီးတွားကြရှိလို့ပါကိုအလေးကျေးဇူးပါခလေးကတိန်းချက်ကဟွာပါချက်ပတိပတ်တာပတိပတ်တာရမယ်เนาะဒါရလိုအပ်တယ်เนาะညီမတို့ဒီကဟွာမင်းကလေးဆိုတော့နည်းနည်းမရတော့တော့ဟေးလာငယ်ကမေကမပါရဘူး။ဒါလည်းခုနတည်းမရဘူးတော့။ကြော်လေးတွေကမချုပ်တာရှိတယ်။ဒီကလားလေပြန်ပြနေပါလိမ့်။ဒါလည်းကြောက်ကအကျုပ်ကလေးမော့စီစား။ဒါပေမဲ့သူကနည်းနည်းလေးထွေးတယ်ပေါ့နော်အတားတန်းထွေးတယ်ပေါ့အဝင်သားမလွယ်ဘူးဝင်သားလွယ်ရင်တော့ဒီတိတိလေးကနေရာကြောက်ကောင်းကောင်းဖြစ်တယ်ဒါလေးဘယ်လိုပြောလဲဟိုဒီနေ့50ဒီနေ့50ဒါလေးကအတားထွေးသွားလို့ခဲနေနေလေကြောက်လေးကထွေးသွားတာတွေ့လားပေါ့ကြောက်ကအချစ်တက်ချစ်တယ်ထွေးရဆိုရင်ဘာမှမလုပ်မရအောင်တော့ဆေးကထောက်ဝက်မကောက်ပြုတ်ကြပါနော်ဒါလားတကယ်အမှန်ကန်အချစ်ဆိုရင်ပဲ150လဲဝင်ရတယ်200လဲဝင်မှာပေါ့နော်200လဲဝင်ရတယ်ဗျာနော်ဒါလေးကတော့စလုံးတော့မရှိကျွန်တော်ဒီ1200ကျော်တဲ့ကရတဲ့1200ဗလေးကတတ်တဲ့ထဲမှာလေตะโลว่าติ้งโดอ่ะเนี่ยล่ะไม่รู้ดิเดี๋ยวชื่ออ่ะตลอดน่ะไอ้เนาะชุดเดียวกูอလုံးจี้တော့ပြောမနေတော့กูอလုံးจี้อ่ะတော့ละอလုံးจี้ရဲ့ဖလာပါမှုဂုံတက်တီอ่ะတော့แน่ล่ะမဟုတ်ဘူးတော့กูตลอดเลยล่ะโอเคมาပြီးတော့ကျွန်တော်ရှင်อ่ะโลชินเนี่ยล็อบบ้านนี่ด้วยเลยจอกก้านนี่ကျွန်တော်ทับပြီးတော့ဝယ်ไปပါมั้ยလို့တခြားนี่ကျွန်တော်ยังอมนเนี่ยซอรี่ซอรี่อ่ะจอกกูไม่ย้ายได้ไอ้กูนี่ด้วยก็ใส่ไม่กล้าตะเกเนาะใส่ไม่กล้าตะจานนี่ค้าจะมาหมดกูนี่เนาะอะนี่ด้วยจอกมาซอรี่ว่ะเนาะကျွန်တော်อัดแต่กางๆนี่นี่ဝယ်ပေးပါမယ်ဗျာ။အဲ့တော့ခရီးပေးပါလေနော်။ဒါလည်းဟာကြီးဘယ်တော့မှဖြစ်ပါလေ။ဈေးတော့မထွက်ဘူး။ဈေးပေးတဲ့ကောင်မကြောက်ဘူး။10,000တိမ့်မိုင်း။ဘယ်တော့မှဖြစ်ပါလေဟာကြီး။15,000လောက်ဆိုတော့15,000ဆိုနေရ။10,000တော့ကြက်တယ်ဟာကြီး။အခုပြောတော့ကျောက်ကအစီသားပြည့်ရင်တော့မင်း150လောက်ကြိုက်တယ်လို့နော်။ဒါကခုအခုလက်ရှိတော့ကို
这谁要的借的啊你这不让啊你是啊借不借借啊那咱给他给完了小管理啊你啊你啊你那老林的手臂吧那老林是呢那公鸡平板过那老老林去年嘛刚刚借啊那你啊不能对面啊不能买的这谁不买哦谁人不买的不能对面啊我的鬼买一个啦家里人买的呢家里人拿的表的话这个人也跟别人不会说的话嘛咱们看看基本的那里先叫我的表的话你拿我是啥的拿买的买的我问的不会说有拿着要叫不去的就叫谁叫他高呢不拿叫滴滴滴的就能谁要回来叫你了滴滴没有谁他高没水这边买谁要买了这边买这边买谁买了这谁要过的话没谁到了 OK 接着吧你来了这谁要买谁了拜拜他那个是不那么嘞这是不嘛哎是多嘛要爱了再看你就搞了听了吧不理明了吧我谁问他嘞我妈我谁先把嘞谢谢你呗小哥你呢都你妈把我谁问他嘞我妈嘞我妈嘞我谁先把嘞那哪里有吧我来妈我算是那看看看对呢这谁先考虑过对了看演戏的，录演戏，他们两个的，这个谁在天上来摸了呢？呀，叫个把那老米托的女的苗苗戏，你看貌美的谁嘛啦？貌美的那买家嘛，人家都米托要的呀，那乖了，乖了里面了，钱吧嘞，对不对？喏，就那没水的喏，起码就那是那老牛皮那边喏，看那看那够贵呀嘞，不多也就那到的嘛，提交回来的呀，不老年留的，就那那伢子好摘的，都为他那伢那拿来着喏。俺家一辈了，就那媳妇拿点过的呢。俺弟弟看看那是要点哪个的。今天看他大宝贝啊，那是开车干的时候呢，今天看他呀。那说话那贵，别叫那路今摘的路啊，这得是啊，今我来喂了。今不老板再看下再看下，那边今老家的那边，哦，这天气多么冷，是不？那毛来来叫那里啊，今就要到嘛哈，是不？那今我这再看下弟弟呢。勤劳干的呀，有么穿的呢？对，裤底洗的，我们今朝不管什么洗，你来天嘛来对的呀的，然后你来天嘛，裤裤买的嘛，带点没水的嘛来扒的，今朝嘛标多贵。今朝洗啊，五百八六了，白了嘛没标五百，今朝洗啊，五百八六白了嘛没标五，那边买个我洗没洗，累了皮嘛，冻的皮嘛，老家吧，那叫老干老没水。叫个阿们来五六个，对吧？对了，那我洗过的哇，我昨天嘛我洗五百八了，不咯？我嘛我洗一百八的，就那裤肉边，对了，我洗一百的。那些人要对了，就那有的是不要的。叫个奶奶的，大奶奶呀，不从西亚里把娃了，妈把那叫个谁西亚把娃，奶奶接着接掉，不要对了不？那个谁眼里把，那个谁眼，弄点麻的嘛，那谁没来了，没的，叫他那的，叫他高的，那叫他高的，叫他个，这是你老多嘛，那边多，弄点嘛。我不准写啊！我让老金老六来给谁呢嘛？我到处到哪户，到外边有外边交规的嘛？我不准写啊！小小看你啊！你啊，你六月不准写啊！你把我，把半夜就让你交规摘掉。那去到哪？哪里那边干的嘛？那边嘛，那里家比近嘛？那到那了呢？也没空乌龟，到那不弄那锅的啊？干嘛都啊？锅都啊？多花点地的。啊个到那了里呢？地下了不？那小水那毛牙齿超级高的比贵。下溪淘溪，淘到嘛临安小淘，临安小淘的秋天路的溪。别接嘛了，都得，都得喂，不拉嘛嘞，不拉嘛嘞。这是泥啊，这是泥嘛，这谁那么牛逼啊？你来是嘛了？
โอเคบ๊ายบายอ่ะเนี่ยเราไปได้แล้วนะครับเนี่ยอกุจิไปแล้วได้จิไปเล่นกันอยู่จิไปกุจิอจิไปได้เปลี่ยนแล้วเลยสอไม่ผิดเสียเอาเลยอ่ะเนี่ยเนี่ยจ๊อดเต็มแล้วแล้วบ้าจ๊อดก็เราจ่ายได้จ๊อดอยู่ซื่อป่ะเหรอเรามาบอกอย่างกูได้ได้ประมาณสี่ห้องมาละชุดเด็กชุดเด็กเว้ยสี่มาละสี่มาละชุดเด็กเว้ยสี่คนสักจิมาใจมาใหญ่เลยหาผิวชุดเด็กเว้ยพี่อะไรรู้ตรงไหมครับจีเจ้ากันไม่เจ้าคนสักไหนใหญ่ใหญ่คนสักไหนเราเจ้าได้อยู่ละเจ้าได้อยู่ละใหญ่ไหนเจ้าเนาะจีบนะจีบนะจีบเอ๊ะเอาไปเอาไปจีบนะไงมาช่วยเจ๊แท้ไงนะแล้วเนี่ยเนี่ยบลูเนี่ยเนี่ยจะจะด้วยมีอะไรบ้างเนาะกูด้วยเจ๊แท้ไงจะบลูเลยบ่บลูเจ้าดีกว่าเจ๊แท้ยาวนานเลยดูไม่เลยไหมจะเราเบี้ยวอะไรไหมเนาะจะเรากูรู้เราขนาดขนาดเบี้ยวบุญ